ဟုတ်ကဲ့ပါအခုကျွန်တော်ခံစားခဲ့ရတဲ့ဝေဒနာပေါ့ဝေဒနာနဲ့ဆေးနဲ့လွဲသွားတဲ့ဖြစ်ပျက်လေးကိုကျွန်တော်မျှော်ဝေပေးပါမယ်အဲ့ဒါတော့ဘာလဲဆိုတော့ကျွန်တော်ရဲ့လက်ပေါ့နော်ကျွန်တော်ရဲ့ဒီလက်ဖဝါးတွေမှာယာနာသဘောမျိုးကျွန်တော်ဖြစ်တယ်ခင်ဗျလွန်ခဲ့တဲ့ကျွန်တော်ထင်တယ်6လကျော်လောက်ကိုဖြစ်နေပြီကျွန်တော်နဲ့အတူတူ live live ဆေးများများလွှင့်ပူးတဲ့ညီမလေးနှိုင်းရှင်တက်တက်ထုံးပေါ့နော်ရွှေပုံအေးရပေါ့နော်သူတို့တွေတိတယ်ကျွန်တော်လက်ကလေဘယ်လိုဖြစ်လဲဆိုတော့ဟိုသွေးကရားတာလားမသိဘူးရားလာပြီဆိုရင်ကျွန်တော်ကလည်းဟိုမနေနိုင်တော့နည်းနည်းဟိုကုတ်မိတာတို့နည်းနည်းဖိမိတာတို့လက်သေးလေးနဲ့အဲ့လိုစိတ်မိတာနဲ့ဟိုသူကနည်းနည်းအနာလိုမျိုးဖြစ်တယ်ပြီးတော့မပြောက်ဘူးကျွန်တော်အဲ့လိုလက်ဖွားတွေမှာတောက်လျှောက်ဖြစ်တယ်ပြီးတော့ဒီလက်အစ်စ်တွေမှာဖြစ်တာပေါ့နော်ဖြစ်တော့အဲ့ဒါနဲ့ကျွန်တော်ကဟို live ဆေးရောင်းတဲ့အချိန်ကျတော့ဒီစိန်ချွေတွေရောင်းတဲ့အချိန်မှာကျွန်တော်နည်းနည်းလေးတော့ဟိုအခက်ခဲတော့ဖြစ်လာတာပေါ့နော်ကျွန်တော်လက်တွေကိုပြဖို့နည်းနည်းလေးအခက်ခဲဖြစ်တယ်အဲ့ဒီမှာကျွန်တော်ဆေးကန်းနေတော့ပြတာဆေးကန်းတော့ပြတော့လဲတက်တာတယ်မပြောက်ဘူးဆရာဝန်ကတော့ပြောတယ်လားနဲ့ခြီးပြီးတော့ဆေးရောလိန်တောက်ဆေးရောလိန်ဆေးရောပေါ့နော်ဟိုပုံမှန်တောက်ရမယ်လိန်ရမယ်လို့ပြောတယ်ဒါပေမဲ့ဟိုကျွန်တော်တို့အားတဲ့အချိန်နဲ့တခါလေခရီးထွက်တော့လဲဆေးကကုန်သွားတာနဲ့ဆိုတော့ကျွန်တော်အဲ့လောက်ကြီးအထိမမှန်ခဲ့ဘူးပေါ့နော်အဲ့ဒီမှာနေနေနဲ့တက်တာလိုက်ပြန်ဖြစ်လိုက်နေဆိုတော့ကျွန်တော်လက်တွေကလည်းတော်တော်ကြီးရတာရုပ်ဆိုးလာတဲ့အချိန်တွေမျိုးဖြစ်လာပေါ့ဖြစ်လာတော့အဲ့မှာကျွန်တော်က online မှာဒီဆေးဘူးလေးတွေ့တယ်ခင်ဗျဒီဆေးဘူးလေးကိုတွေ့တော့ကျွန်တော်မှားလိုက်တယ်တဘူးကျွန်တော်စမ်းသုံးကြည့်တယ်ပေါ့ဒီလိုလေးပေါ့အဲဒါအတွင်းနေရပါတော့ဒီကောင်လေးစမ်းသုံးကြည့်တဲ့အချိန်မှာတိတိတာတာတက်တာအဲ့နဲ့ကျွန်တော်နောက်နေ့ကျတော့ကျွန်တော်ငါးဘူးမှားလိုက်မှားလဲမှားလိုက်ပေါ့ရောက်လာပေါ့ရောက်လာကျွန်တော်လိမ့်လဲလိမ့်ကြည့်လိုက်ပေါ့ဒီပထမလိမ့်နဲ့ဒီဆေးဘူးနဲ့ဒီကောင်ကကျတော့နည်းနည်းလေးဟိုဘယ်လိုခေါ်မလဲစီစီလေးဖြစ်ပြီးတော့ဟိုကျတော့လိုရှင်းလင်းရတယ်လို့မျိုးလေးပဲဖြစ်ပြီးတော့အဲသူကခဏနေကျအသားနဲ့စိတ်ဝင်ပြီးပျောက်သွားတာပေါ့အဲ့ဒီနေ့ကအစ်စ်ထပ်မှားလိုက်တဲ့ဘူးကကျတော့လိမ့်လိုက်ရင်လိမ့်ပြီးတာနဲ့လက်ကရှင်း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 ဖြစ်လာအောင်ရှင်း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 နဲ့ပြီးတော့သူကအယောင်လည်းမတူဘူးဒီမှာခင်ဗျနောက်ဒီရောက်လာတဲ့ဘူးကဒီဟာဒါအရင်ဘူးပေါ့နော်အဲကျတော့ဘယ်ဆိုင်ရလဲဆိုတော့မပြောတော့ပါ online မှာတော့ကြိုက်တဲ့နေရာမှားလို့ရပါတယ်အတွင်းနေကဘူးလေးကလည်းသူကအဲကွာလေအတွင်းနဲ့ကကျုပ်လေးရလဲဒါလေးကအရင်ဒါကအခုနောက်ရောက်လာတဲ့ဟာလေးပေါ့အဲ့နဲ့ကျွန်တော်လိမ့်ကြီးလိုက်တဲ့အချိန်မှာသူကအဲ့လိုရှင်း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 ဖြစ်တော့ကျွန်တော်ကအဲ့မှားတဲ့စီကိုကျွန်တော်ဖုံးဆက်တယ်ညီမလေးဒီလိုပဲဖြစ်တယ်ပါညာဆိုတော့အဲ့ဒါနဲ့အကူတဲ့အဲ့ဆိုဓာတ်ပုံလေးရိုက်ပြီးပို့ပေးပါဘောဆိုပြီးတော့အဲ့မှာကျွန်တော်ပို့ပေးလိုက်ဒါအရင်တော့ဘူးနောက်ရောက်လာတဲ့ဘူးပေါ့နော်အပြီးလဲပြီးတော့အဲ့ညီမလေးကဖုံးပြန်ဆက်တယ်အကူရဲတဲ့အာနာလိုက်တာတဲ့ဟာဘာဖြစ်လို့လဲညီမလေးလို့အဲ့ဒါကတဲ့လေကောင်းပျောက်တဲ့ဆေးတဲ့တေရောအဲ့နဲ့ဟာစေတနာပဲဗောကျွန်တော်လဲအကဲအဲ့နေ့တရက်ကတော့မထူးကျွန်တော်လဲအပြင်သွားနေတာဆိုတော့လိမ့်ပြီးသားဆိုတော့ထားလိုက်တာဗောသူကရှင်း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 နဲ့အဲ့လိုဟိုဘယ်လိုခေါ်မလဲသူကပျုပ်စီပါတယ်လို့ခံစားရတာဗောနော်ဒါပေမဲ့ကျွန်တော်ဒီအဲ့နေ့ကကျွန်တော်ထင်းရိုက်ခွင်းသွားတာလားမသိဘူးကျွန်တော်သွားညနေလဲကြောက်ရောကျွန်တော်ဟာလက်ကတိတိတသာโอเคနေရဒီရတဲ့ပူโอเคရလေနော်အဲ့ဒါကျွန်တော်ဟာဒီဟာကိုမထူးဆိုပြီးတော့ကျွန်တော်နောက်နေ့ကျဒါပဲဆက်လိမ့်တာပျောက်သွားတယ်ကဲပျောက်သွားတယ်အဲ့တော့ပြောချင်တာကဟိုလေကောင်းနဲ့ရာနာနဲ့ကသူကဗိုင်းရပ်စ်သွားတူနေတာလားဘာလားတော့မသိကျွန်တော်မနောက်ဘူးနော်ဒါနောက်เสียမဟုတ်ပါဘူးခင်ဗျအဲ့တော့ကျွန်တော်လည်းတကယ်အခုဒီဟာဆိုရင်လည်းကျွန်တော်အခုစောင့်ထားတယ်တခုခုမြန်ဖြစ်တယ်ဆိုရင်ပေါ့နော်ဒီမှာနှစ်ခုရှင်ပြတာနော်အဲ့ဒါလေးကိုကျွန်တော်ကဟိုအဖြစ်ပြက်ကတော့လွဲနေပေမဲ့လေဟာတဆန်ပေမဲ့လေတကယ်ကိုဒါကဟိုကျွန်တော်ကိုယ်တိုင်တိတိတတ်တာနဲ့အခုကျွန်တော်လက်တွေဆိုတော့တော်တော်အဆင်ပြေသွားပြီเนาะတော်တော်အဆင်ပြေသွားပြီအဲ့လိုရှိပါတယ်ခင်ဗျအဲ့ဒါကြောင့်ကျွန်တော်မျှဝေလိုက်တာပါကိုဘကိုတော့ဟိုစမ်းပြီးတော့သုံးကြည့်ပေါ့အဲ့တော့ဟိုဒီကောင်ကိုသုံးမယ်ဆိုရင်တော့ဟိုဒီတပူးတဲ့ကိုလေကောင်းလင်းလိုက်လက်လင်းလိုက်တော့မလုံးနေဘူးเนาะလေကောင်းတသက်တပူးထားလက်ကိုတသက်တပူထားလို့ပြောချင်ပါတယ်အဲ့လေးမျှဝေပေးလိုက်ပါတယ်ခင်ဗျာအားလုံးကျမ်းမာကြပါစေ